ကူဆိုလို့ရှိရင် story book ကိုဖွင့်လဲလိုက်တာကျွန်တော်တို့၃လတည်းကိုဝင်နေပြီပေါ့နော်ဆိုတော့အခုအချိန်မှာတော့အရန်ကိုပေါ့ဘယ်လိုပြောမလဲရိုက်ကူးမှုတွေလည်းတချို့တော်တော်အဆင်ပြေတယ်နောက်ပြီးတော့တော်တော်များများလဲပေါ့နော်ဒီကို production design တွေနဲ့ရိုက်ချင်တဲ့ဟာတွေကြတော့လာပြီးတော့ရိုက်ကြတာတွေ့ရတယ်ဗျာဆိုတော့ကျွန်တော်တို့ဒီ story book မှာလာရိုက်တာတွေမြင်ရတယ်မြင်ရတွေ့ရတဲ့ခါကျတော့ပီတိဖြစ်မိပါတယ်လို့ဟုတ်အဓိကတော့ဟိုလိုအပ်လို့ဒါဖြည့်ဆည်းပေးတဲ့သဘောဆိုတော့လေအဲကျွန်တော်တို့အနေနဲ့လိုအပ်တဲ့ချက်တစ်ခုကိုဖြည့်ဆည်းပေးတဲ့အခါကျွန်တော်စိတ်ထဲမှာကျဉ်းတဲ့ပီတိဖြစ်မိတယ်ပေါ့အဓိကတော့ဒီလောက်ပါပဲဟုတ်အဓိကတော့အခြေခံကြတဲ့ပစ္စည်းတွေပေါ့နော်အဓိက setting ပစ္စည်းမှာအခြေခံကြတဲ့ပစ္စည်းတွေကိုတော့ကျွန်တော်တို့ကလာရိုက်တဲ့အချိန်မှာတချို့ဟာလေးတွေကကျွန်တော်တို့စီမှာရှိဖို့လိုအပ်တယ်ဆိုတော့ studio မှာကျွန်တော်တို့ဒီ setting ပစ္စည်းလေးတွေနောက်ပြီးတော့ video တို့အစရှိတဲ့ပေါ့နော်ဒီဖန်ဒရှာပစ္စည်းလေးတွေတော်တော်များများကိုတော့ထပ်ပြီးတော့ကျွန်တော်တို့ဖြည့်နေရပေါ့ဆိုတော့ပုံမှန်အဖြစ်ဒီ production design တွေ art writer တွေပါတဲ့အခါကျတော့သူတို့ကဒီရှိတဲ့ပစ္စည်းတွေကိုမှသူတို့ကအကောင်းဆုံးနဲ့အလှဆုံးဖြစ်အောင်သူတို့က setting လုပ်ပြီးရိုက်သွားရရှိတယ်ပေါ့နော်တချို့ကျတော့လည်းဒီ setting တွေကိုမတရားပစ္စည်းတွေကိုမသုံးမင်းလဲအခုလိုချင်တဲ့ပုံစံအတိုင်းကိုသူတို့ကိုယ့်အကူပြန်ပြင်ဆင်လာတယ်လည်းရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့အစတည်းကကျွန်တော်တို့60ရာခိုင်နှုန်းဖြည့်ဆည်းပေးတဲ့စတူဒီယိုဖြစ်တဲ့အခါကျတော့ကျွန်တော်တို့ကတရားရာခိုင်နှုန်းတော့ကျွန်တော်တို့ဖြည့်ဆည်းထားမှာမဟုတ်ဘူး60ရာခိုင်နှုန်းကျန်တဲ့အဲရာခိုင်နှုန်း40ကတော့ဟိုကိုရဲ့ကိုပိုင်အတွေ့အခေါ်ယူဆကိုရဲ့ဒီ production design နာရီ art writer ရဲ့အတွက်ကိုကျွန်တော်တို့က40ရာခိုင်နှုန်းချန်လှပ်ထားတယ်ပေါ့ဆိုတော့ဟိုပုံမှန်အဖြစ်ပြောရမယ်ဆိုလို့ရှိရင်တော့စတူဒီယိုမှာဒီတိုင်းလာရိုက်မယ်ဆိုလို့ရှိရင်လည်းဘာပစ္စည်းမှမယူဘဲနဲ့ကိုယ့်အကူပဲအေကန်လေးရိုက်ချင်တယ်ဆိုပြီးလာရိုက်လို့ရှိရင်လည်းပဲကျွန်တော်တို့ကအေကန်ပုံစံကျွန်တော်တို့ဆင်ထားတာရှိပါတယ်တကယ်လို့အေကန်ပုံမှာကျွန်တော်တို့ကသူတို့ကဒီအေကန်ပုံစံကိုမကြိုက်ဘူးဆိုတော့တခြားဟာတွေပြောင်းလဲပြီးတော့သူလှုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့စီက60ရာခိုင်နှုန်းယူသုံးလို့ရတဲ့အဲပုံစံမျိုးကိုကျွန်တော်တို့တိစောက်ထားတာပါဟုတ်အခုကတော့ဟိုပါပေါ့ကျွန်တော်တို့ audio ကိုကျွန်တော်တို့က basement မှာ audio studio ရှိပါတယ်post production အတွက် color correction ရဲ့ color grading ရှိပါတယ်ဆိုတော့အဓိကတော့နောက်ပိုင်းမှာတော့ကျွန်တော်တို့ကဒီ 5.1 sound တွေနောက်ဓာတ်ပင်တွေပါကျွန်တော်တို့ဒါတက်နိုင်ရင်တော့အဲ့ဘက်အထိကိုကျွန်တော်တို့ကဒီ post ကိုပေါ့နော်အပြည့်ပြည့်စုံစုံပံ့ပိုးနိုင်အောင်တော့လုပ်သွားမှာပါအခုအချိန်မှာတော့လောလောဆယ်မှာတော့ရိုက်ကူးရေးကိုပဲအဓိကဦးစားပေးထားသေးရယ်ဆိုတော့လေဒီ post နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဖြည့်နေပေါ့ဖြည့်ဖြည့်ချင်းဖြည့်နေပေါ့ဟုတ်ကဲ့ပါအားပေးတဲ့ပရိသတ်ကိုကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်အနေနဲ့ပရိသတ်တွေကျေနပ်နှစ်သိမ့်မှုရှိနေမယ်ရုပ်ရှင်ဇာတ်ကားတွေကိုအတက်နဲ့ကျွန်တော်စူးစမ်းပြီးတိကျဆောင်သွားပါမယ်လို့ဆက်လက်ပြီးတော့အားပေးပါလို့ပြောချင်ပါတယ်